အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ချမ်းစရာလေးဆရာငယ်ရဲ့2023ခုနှစ်ရှစ်လပိုင်းဩဂုတ်လအတွက်တလားသာဆောင်းရွှေဆောင်းရွှေအထူးဩဇာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩဇာကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကို subscribe ရလေးဦးဆိုရင် subscribe လေးနှိပ်ပြီးအားပေးတော့ကြပါလိုက်ရန် share လေးနဲ့လုပ်ပေးတော့ဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိစေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရမခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအဲခုဆက်လက်ပြီးတော့ချမ်းစရာလေးဆရာငယ်ရဲ့တလားတာဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့အင်္ဂါသားသမီးများတို့ချမ်းစရာလေးဆရာငယ်ရဲ့တလားတာဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာကဲအင်္ဂါသားသမီးတွေအားလုံးအဆက်ဆက်ရရအစဉ်ပြေပြီးဘေးပရာတွေဝေးကွာကြပါစေကြောက်ဆရာကဆုတောင်းနေတယ်ဒီနေ့ပါလို့ဆရာက2023ခုနှစ်အင်္ဂါသားသမီးတွေအတွက်ရှစ်လပိုင်းဩဂတ်လအတွင်းမှာဖြစ်ပေါ်လေးရှိတော့တလားတာကန်ဆာမာနဲ့ကန်ဆာတာဟောစံတန်းကိုဆရာဟောကြားပေးမှာဖြစ်ပါတယ်ခင်ဗျာအင်္ဂါသားသမီးတွေဒီရက်လအတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာမိတ်ဆွေတို့အရာရာကိုလုပ်ငန်းကိစ္စအလုပ်ကိစ္စအဝဝကိုစိတ်ထဲမှာလှုပ်ရှားပြင်နာမျိုးတွေအရာရာမိမိတို့စိတ်ကအကြပတ်ကိုရောက်နေတာမျိုးစိတ်မောလူမောစိတ်ပန်းလူပန်းဖြစ်နေရတော့အပတ်တာပိုင်းရှာဖြစ်ပါတယ်ခင်ဗျာဒါကြောင့်အင်္ဂါသားသမီးမိတ်ဆွေများအတွက်ဒီရက်လအတွင်းမှာအင်္ဂါသားသမီးမိတ်ဆွေများအနေနဲ့အရာရာကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်ဝတ်တတ်ပါတယ်ဟုတ်လားဆရာတောင်းကြည့်ရတယ်ဟုတ်ပါတယ်ခင်ဗျာနော်ဟုတ်အရာရာလုပ်ငန်းကိစ္စအလုပ်ကိစ္စအရာရာကိုကိုမပိုင်မပြီးပဲအရာရာဦးစီးဦးဆောင်လုပ်ရတော့ကာလဖြစ်ပါတယ်ခင်ဗျာတို့အတူမိတ်ဆွေတို့ကဒီရက်လအတွင်းမှာကျန်းမာရေးနဲ့ပတ်သက်လာရင်အစာအိမ် 1 byte နော်ဟုတ်လားအစာအိမ် 1 byte ဟုတ်လားလေနဲ့ပတ်သက်တော့အရာတွေလေထိုးလေအောင်နဲ့ပတ်သက်တာတွေအင်္ဂါသားသမီးတွေအထူးပြုစာရေးဆင်ခြင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ဟိုဝမ်းပြဝမ်းချောလေးတွေနော်ဟုတ်လားအစာရေးဝမ်းဖိုက်လေထိုးလေအောင်တာဝါရော့တက်နဲ့ပတ်သက်တော့အရာများအားနည်းနေတော့အပတ်တာပိုင်းချာဖြစ်ပါတယ်ခင်ဗျာတို့အတူဒီရက်အပတ်တာတော့တက်မှာဆိုရင်တော့အင်္ဂါသားသမီးမိတ်ဆွေများအနေနဲ့ငွေကြေးကြီးနဲ့ပတ်သက်လာတဲ့အခါမှာငွေကြေးနဲ့ပတ်သက်လို့အရာရာစိတ်မောလူမောဖြစ်ရတတ်ပါတယ်ဟုတ်လားငွေကြေးနဲ့ပတ်သက်ရင်ကိုယ်ငွေနဲ့ကိုယ်စကားများရံဖြစ်တတ်တဲ့အတွက်ငွေကြေးနဲ့ပတ်သက်ရင်လက်လွန်ထားသောငွေကြေးတွေဟုတ်လားတုံဆိုင်ကြံ့ကြပြီးတော့စကားများအရှိတဖြစ်ရတတ်တဲ့အတွက်ဘိန်းဆိုင်စင်ကြင်ပေးရလိုအပ်ပါတယ်အပေါင်းအသင်းနဲ့ပတ်သက်လို့ဟုတ်လားတပည့်လက်သားသမီးနဲ့ပတ်သက်လို့ဆွေမျိုးသားချင်းတွေနဲ့ပတ်သက်လို့ကို့ကြောင့်မဟုတ်ပဲငွေကြေးအကုန်ကြံများရတတ်ပါတယ်တို့တူပတ်စံပစ္စည်းချွေးပျောက်တတ်ပါတယ်ငွေကြေးနဲ့ပတ်သက်လာရင်ပတ်စံပစ္စည်းချွေးငွေလက်ဝတ်လက်စားဖုန်းဆိုင်ကစက်ပစ္စည်းတွေပျောက်တတ်ပါတယ်ဂယုစာစင်ကြင်ပေးဖို့လိုအပ်ပါတယ်အင်္ဂါသားသမီးတွေဒီရက်လာတော့အတွင်းမှာအနုပညာနဲ့ပတ်သက်တာတွေအပေါင်းအသင်းနဲ့ပတ်သက်တာတွေအနာပါအနာကုန်နဲ့ပစ္စည်းနဲ့ပတ်သက်လာရင်ငွေကုန်ကြေးကြများပြီးတော့အဖက်မတင်စိတ်ထောင်းကိုကြည်ဖြစ်ရတတ်တဲ့အတွက်ငွေကြေးနဲ့ပတ်သက်လာရင်ဟုတ်ငွေကြေးနဲ့ပတ်သက်ရင်ရှိတဲ့အရာကိုထုတ်ဖော်ပြောဆိုရန်အောင်မတင်တော့အပတ်တာပိုင်းရှာမျိုးဖြစ်ပါတယ်ခင်ဗျာဟုတ်ထို့တူအလုပ်ကိုင်နဲ့ပတ်သက်လာရင်တော့အရာရာရှိတူလှုပ်ဆောင်တင်ပါတယ်ယာရုဟုတ်လားယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာရင်ယာရုတိုးတာမျိုးယာရုတက်တာမျိုးတွေကြုံရတတ်ပါတယ်ပညာကိုကိုစားပြုတော့လုပ်ငန်းတွေအကျိုးပေးပါတယ်ယာရုလုပ်ငန်းသားသမီးတပည့်လက်သားအရာရာအကျိုးပေးအောင်မြင်ပါရတယ် OA ရှမ်းပြည်ပိုင်ဆိုင်ရတတ်ပါတယ် OA ရှမ်းပြည်စောက်တာဝဲတာရောင်းတာပြောင်းတာအကျိုးပေးပါတယ်အထက်လူကြီးအကြီးအကဲတွေအကူအညီထောက်ပံ့တွေရရှိတက်ပြီးတဲ့အခါလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့အလုပ်ကိစ္စဟုတ်လားရှေ့တိုးဆောင်ရွက်တာမျိုးလေးတွေအကူအညီရရှိတတ်ပါတယ်တိုးတော့ဘလို့လုပ်ငန်းမျိုးကိုလုပ်လို့ကိုကိုတိုင်ဦးစီးဦးဆောင်ပြီးရှေ့တိုးလုပ်ဆောင်မှာတာအောင်မြင်မဲ့လာအပတ်တာမျိုးဖြစ်ပါတယ်လူငယ်တွေအချိန်ချင်းမှာတော့ကတော့ကစားများပြီးတော့တယောက်နဲ့တယောက်တဦးနဲ့တဦးသဝင်တို့ရိုးစွပြီးပြဿနာရှုစကားများပြီးတော့အဆက်အသွယ်ပြဿနာမျိုးလေးတွေအကြောင်းအရာမျိုးစုံနဲ့ပြဿနာရှုပေါ်ပြီးလေးတိုက်တိုင်းယူတတ်ပါတယ်တိုးတော့လူငယ်တွေသမီးကြီးစားတွေအနေနဲ့အချိန်ချင်းနဲ့ပတ်သက်ရင်စိတ်မောလူမောစိတ်ထောင်းကိုကြည့်ဖြစ်ရတတ်ပါတယ်တို့ရတွင်အိမ်တော်ကြီးနဲ့ပတ်သက်လာရင်ငကိုကဝေးကွာနေသူတွေပြန်လဲအဆက်အသွယ်ရရှိနိုင်ပါတယ်ငကိုကမတည့်သူတွေအကြောင်းအရာမျိုးစုံနဲ့သားသမီးကိစ္စငွေကြေးကိစ္စအလုပ်ကိစ္စတိုင်းပြန်ပြီးတော့ပြန်လဲတက်ရတတ်ပါတယ်တို့တော့အိမ်တော်ဖက်ရဲ့အပေါင်းအသင်းမိတ်ဆွေတဦးတယောက်ရဲ့ဟာလာအရှုပ်လေးတွေဝင်လာတတ်ပါတယ်လူဝင်တာမကောင်းပါဘူးရွှေဝင်တာမကောင်းပါဘူးထို့တူရှင်းနှချောင်းအဝင်မကောင်းပါဘူးပညာရေးနဲ့ပတ်သက်လာရင်အရာရာပုံမူပြီးတော့ပညာရေးကိုကိုစားပြုပြီးတော့အတိပညာအသက်ပညာကိုကိုစားပြုတော့အလုပ်တွေကိုရှေ့တိုးဆောင်ရွက်ရင်ဒီလားဟာမိတ်ဆွေတို့အောင်မြင်တိုးတက်မဲ့ကာလဖြစ်တယ်နဘောကနိုင်ငံခြားခရီးသွား passport လုပ်ငန်းတွေဟောပြပခရီးသွားနဲ့ပတ်သက်တာတွေတိုက်တပဘာသာစကားနဲ့ပတ်သက်တာတွေနေရာထိုင်ခင်း OA ချမ်းမြေနဲ့ပတ်သက်တာတွေနဘောကအစီအမပြင်ဒီလမှာတာမန်ထက်အခြားသောနေသားတွေထက်မိတ်ဆွေတို့ရဲ့ကံဟာရှေ့ကိုတိုးပြီးတော့ဆောင်ရွက်လှုပ်ဆောင်တင်တော့အပတ်တာမျိုးဖြစ်တဲ့အတွက်မိတ်ဆွေတို့ဒီရက်လာအတွင်းမှာနိုင်ငံခြားခရီးသွားဆရာရန်ကုန်မှာဟောကန်ဖွင့်လို့ရှိလာတယ်ဆရာဟောကန်တခန်းတော့တော်တော်ကိုနိုင်အောင်ကြိုးစားနေရတယ်နော်ဒါဆိုတော့မိတ်ဆွေတို့ဒီရက်လာအတွင်းမှာနိုင်ငံခြားခရီးသွားဟုတ်ပြည်တွင်းပြပလုံဆောင်ရအကောင်းဆုံးဖြစ်တယ်ဘာသာစကားတင်ထအပေါင်းအသင်းမိတ်ဆွေတင်ယူမှုလေးလာမှုတင်ကြမှုအဆက်ဆက်ရရရှိတူဆောင်ရရအကျိုးပေးပါတယ်မိတ်ဆွေအပေါင်းအသင်းတွေရရှိတတ်ပါတယ်ဘာသာရေးနဲ့ပတ်သက်လို့ဟာဖခင်ဖခင်ကြီးထွက်တာမျိုးလေးတွေတွားရတတ်ပါတယ်ပြီးတော့ပြပခရီးသွားတွေရှိတူဆောင်ရလုံဆောင်ရအရာရာအစီအမံချင်းနဲ့တိုးတက်ခြင်းတွေရရှိပါလိမ့်မယ် OA ချမ်းမြေကိစ္စတွေအမှုကိစ္စတွေဟုတ်အမွေကိစ္စတွေပြဿနာဖြစ်နေသူတွေရှိတူဆောင်ရရအကောင်းဆုံးဖြစ်ပါတယ်ပြီးတော့တပည့်လက်သားသားသမီးမရသူတွေတပည့်လက်သားသားသမီးရရှိနိုင်ပါတယ်ထို့တူဟုတ်သားသမီးနဲ့ပတ်သက်ပြီးတော့သားသမီးရရှိတာမျိုးသသမိကံကောင်းတာမျိုးသသမိတွေနဲ့ပတ်သက်လို့မျက်နှာပွင့်လန်းစရာအကျဉ်းအားရစရာလေးတွေဒီရက်လအတွင်းမှာအင်္ဂါသသမိတွေကြုံရတတ်ပါတယ်တို့တော့အယောင်းဝယ်နဲ့ပတ်သက်လို့ရှိရင်ရောင်းကုန်ဝယ်ကုန်တွေအယောင်းပါအယောင်းဝယ်နည်းနည်းအေးတတ်ပါတယ်ရေထွက်ကုန်ပစ္စည်းတွေနော်ဟုတ်လားငွေကြေးနဲ့ပတ်သက်ပြီးတော့ဟိုကူညီတာတွေလင်ယောက်ချမသိအောင်တော့မဟုတ်မိမိအိမ်တော်ဘက်မိသားစုမသိအောင်ကူညီထားသောငွေကြေးတွေနဲ့ပတ်သက်လို့ငါကောကငွေကြေးကိစ္စအရာရာလူမှုရေးကိစ္စတွေပေါ်လာပြီးပြဿနာရှုအချုပ်ချင်းရှုတွေတွေပေါ်လာတတ်ပါတယ်အနုပညာနဲ့ပတ်သက်ပြီးအနုပညာလုပ်ငန်းလှုပ်ဆောင်နေတဲ့အင်္ဂါသသမိတွေဒီလအတွင်းမှာတိုးတက်နိုင်စရာတကြောင်းမှမရှိပါဘူးခင်ဗျာတို့တော့
ဒီရလာအတွင်းမှာဒီလိုပဲဟောကျင်ပါတယ်နော်ဒီရလာအတွင်းမှာလုပ်ငန်းရာဒုတုတွေဘယ်ယူဆိုင်ပေးပါအထူးသဖြင့်နှစ်ရှည်လာများပေါင်းလာတော့အပေါင်းအသင်းမိတ်ဆွေတွေနဲ့စကားများရန်ဖြစ်ရတာမျိုးလေးတွေပြဿနာရှုပ်လေးတွေပေါ်လာပြီးတော့ကတော့ကစားလေးတွေဖြစ်တတ်ပါတယ်ငွေကြီးနဲ့ပတ်သက်ရင်ကို့ထက်သူများကိုပိုမရှိပါနဲ့ဆိုလိုတဲ့အိပ်ကဘလောက်ပဲရင်းနှီးရင်းနှီးငွေကြီးတွေအခုညီလောက်တဲ့အခါမှာကို့ငွေနဲ့ကိုပြဿနာတက်ရတက်တော့ကာလဖြစ်တယ်လက်လွန်ထားသောငွေကြီးတွေနဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးတော့ရန်ဖြစ်စကားများစကားပြောစုလှုပ်ဆောင်တတ်တယ်ဆွေမျိုးသားချင်းနဲ့မိမိရဲ့ဆွေမျိုးသားမချင်းမကင်းတော့ငယ်ရွယ်သူမိန်းကလေးတွေနဲ့တို့မဟုတ်အမျိုးသမီးတွေနဲ့ပြဿနာရှုစကားများရန်ဖြစ်တတ်ပါတယ်လူငယ်တွေအချိန်ကြီးမှာအင်မတန်ဂရုစိုက်ရမယ့်အပတာဖြစ်တယ်အခက်မတင်ရင်လုံးဝကိုအဆက်အသွယ်ပြတ်သွားတာမျိုးလေးကြုံရနိုင်ပါတယ်သို့တော့အင်္ဂါသားသမီးတွေဒီရက်လာအတွင်းမှာတနင်္ဂနွေသားသမီးကြာစာပရိသားသမီးတွေနဲ့အကျိုးပေးလှုပ်ဆောင်တင်ပါတယ်အနောက်ဆူဆူရက်ကိုခရီးသွားတာမျိုးကံပွင့်စေပါတယ်ထို့အတူမိတ်ဆွေတို့အထက်အလိုက်ထီထီပနက် online shop social media နဲ့ပတ်သက်လို့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ရှေ့တိုလှုပ်ဆောင်ရအောင်ဆုံးဖြစ်ပါတယ်နော်ထို့အတူဒီရက်လာအတွင်းမှာယာဒူးလုပ်ငန်းကိုင်ငန်းတိုးတက်နိုင်ပါတယ်ယာဒူးပြောင်းချွေကျင်တဲ့သူတွေယာဒူးတိုးကျင်တဲ့သူတွေယာဒူးတက်နိုင်ပါတယ်အိမ်တွင်းရေးကိစ္စငါတို့ကအဆင်မပြေသူတွေအိမ်တွင်းရေးရရှိဟိုအဆင်ပြေအောင်စူးစမ်းနိုင်ပါတယ်အရှုပ်အနောင်ဖြစ်နေသူတွေအရှုပ်အနောင်ဟုတ်လားဟိုအရှုပ်အနောင်ဖြစ်နေသူတွေအရှုပ်အနောင်ပြန်လှည့်ပြီးတော့လွတ်တဲ့တည်နေအမှုကိစ္စရင်ဆိုင်နေရင်ကိုယ့်ဘက်ကနိုင်တာမျိုးလေးတွေကြုံရနိုင်ပါတယ်မထင်မှပဲထီကံကောင်းနိုင်ပါလေထီကံစမ်းပေးဖို့လိုအပ်ပါလေအကျိုးပေးသောကဏ္ဍအနေနဲ့ခုနှစ်အစာသုံးအဆုံကဏ္ဍလေးတွေခုနှစ်သုံးငါးကဏ္ဍလေးတွေအကျိုးပေးပါလေထို့အတူပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေအခုညီရရှိတတ်ပါလေတို့တော့အကျိုးမပေးတော့နေသားအနေနဲ့တနင်္လာသာသမီတွေနဲ့ပတ်သက်လို့အကျိုးမပေးအားနဲ့တတ်ပါလေထို့အတူတောက်ကြသာသမီတွေနဲ့တွဲဖက်လုပ်ရန်ကံအားနဲ့စီပါလေဘယူဆိုင်ရမယ့်အကြောင်းကငွေမင်းရောင်းတို့အဝါရောင်းတို့ဘယူဆိုင်ပေးပါချွေဝယ်မဲ့နှစ်မှာချွေဝယ်မဲ့နှစ်မှာချွေဝယ်မဲ့ရက်ဆိုရင်ချွေဒီလာထဲမှာချွေနဲ့ပတ်သက်ပြီးဝယ်မဲ့ဆိုရင်လူအဝင်မခံပါနဲ့နန်လူလေးတွေနော်မိသားစုထဲမှာကျမကြီးညံ့နေတဲ့သူရှိရင်ကျမကြီးရှူချာနေတာမျိုးဆိုရင်ညာအိညာနေခကြီးချင်းနှစ်ချောင်းအဝင်မခံပါနဲ့ဒါလေးကယူဆိုင်ပါဆက်ပစ္စည်းရင်နဲ့ပတ်သက်ရင်ထိခိုက်ချနာမှုလေးတွေဒုစက်ခါနဲ့ပတ်သက်လို့ဖြစ်တတ်ကြောင်းဆရာကထားလောင်းပြောလိုပါတယ်အကျိုးမပေးတော့အယောင်နေနဲ့ငွေမင်းရောင်ချွေဝါရောင်တွေအကျိုးမပေးပါဘူးအကျိုးပေးအားသာစီတဲ့အယောင်ကအပန်းရောင်အနီရောင်အစိမ်းရောင်အကျိုးပေးတယ်အကျိုးပေးအားသာစီတော့မိသားအနေနဲ့ကြစာပတိတနင်္ဂနွေသားသမီးနေတဲ့တွဲပန်းလှုပ်ဆောင်လို့ကောင်းပါတယ်ထို့အတူတောင်ဆူဆူအရက်တို့အချီဆူဆူအရက်တို့ကိုခရီးထွက်တာမျိုးလေးငွေကြီးကိစ္စရှိတာငါတာပြောဆိုလှုပ်ဆောင်တာညံ့ပါတယ်ဒါကြောင့်ဒီရက်လာတော့အတွင်းမှာမိတ်ဆွေတို့အားလုံးအဆက်ဆက်ရရအောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့အဆင်ပြေခြင်းနဲ့ရရှိစေရန်အတွက်လိုရာမှုပြုလုပ်မှုဆောင်ရွက်တိုင်းမှာမိမိအိမ်မှာရှိတဲ့မျက်စွာဘရားကိုတောက်တော်ရည်လေးခွက်တီတီလှူပြီးတော့လိုရာကိုပြုမှုဆောင်ရွက်ရင်အဆင်ပြေအောင်မြင်နိုင်ပါတယ်မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းတို့အဝယ်ထွက်ပြီးတော့အယောင်းထက်စီဖို့အလို့ငါမိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ကုန်ပစ္စည်းတွေအယောင်းဝယ်အယောင်းတွက်ပြီးအယောင်းထက်စီဖို့မိမိတို့ရဲ့ကုန်ပစ္စည်းတွေကိုဟုတ်လားရောင်းကောင်းဝယ်ကောင်းပြီးလက်လာပါတယ်ပွင့်အယောင်းထွက်စီရအတွက်မိမိရဲ့ကုန်ပစ္စည်းတွေကိုငွေဖလားတလုံးတေးသေးလေးနဲ့ငွေဖလားတလုံးတေးသေးလေးနဲ့เนาะဟိုတောက်တော်ရည်လေးเนาะတောက်တော်ရည်လေးအနေနဲ့ထည့်ပြီးတော့တောက်ဖြန်းဆွဖြန်းပြီးတော့ရောင်းထွက်အောင်နှုတ်ကနေပြီးတော့ပြောလိုက်ပါလူရာကိုဆူတောင်းပတ်ဖြန်းပေးလိုက်ပါဘယ်ဘက်လက်ကငွေဖလားကိုကညာဘက်လက်ကဟုတ်လားရည်လေးနဲ့တောက်ဖြန်းဆွဖြန်းလိုက်ပါရောင်းထွက်အယောင်းထွက်ဝယ်ထွက်လာပါလိမ့်မယ်ကြော်ညာလေးဝင်ဖျက်စီဆရာငင်နာပြည်နေမင်းချင်းအတုတွေပြူဆိုင်ပါဗီဒီမီးများလိုတဲ့မိတ်ဆွေများ93 93 4 6ပိုက်ပါမှာဆက်ွယ်မင်းများနိုင်ပါတယ်ဆရာငယ်အတုတွေများနေလို့ဆရာဒီဖုန်းနံပါတ်တလုံးပဲသုံးပါတယ်မိတ်ဆွေတို့အတိတ်ခံပြုလို့တဲ့ဓမ္မမိတ်ဆွေများအတွက်94ပဋ္ဌာန်းရှိရတီတီအတိတ်ကံပြုပေးပါအချိန်မှန်စွာရွတ်နိုင်ပူဆွမ်းပါလေဆိုတဲ့အကြောင်းဆရာကထလောင်းပြောလို့တယ်ငွေကြီးကအားကောင်းစေပြီးအဆက်ဆာရရအရှင်ပြအောင်မြင်ဇေယံလို့ငါမိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာဆိုရင်မိမိတို့ရဲ့ဂျိုးခွင်ဖျားရှိရာအင်္ဂါဂျိုးဖျားရှိရာအရက်ကိုတွားပြီးတော့ဖျောင်းနိုင်အနီရောင်ချစ်တိုင်ကိုညနေ3နာရီကနေ9နာရီအတော်တွင်မှာတပြိုင်တည်းပူဇော်ပြီးတော့တောက်ရီတက်ပေတာမျိုးတောက်ရီလှူတာမျိုးလုပ်ပြီးအင်္ဂါဂျိုးခွင်ဖျားမှာတွားရောက်လှူတာမျိုးဆူတောင်းလိုက်ပါကငွေကြီးကိစ္စအခက်အခဲမှန်လည်းများလင်းမြန်စွာယူပစ်တယ်လို့ပြောပြီးကံကောင်းလာစီမှာအတိအကျပဲဖြစ်ပါတယ်ဒါကြောင့်အဆက်ဆက်ရရအင်္ဂါသားသမီးတွေဒီရက်ရှစ်လပိုင်းတွေမှာတန်ကောင်းမှုတွေရရှိကြပါစေကြောင်းဆရာကဆုတောင်းပေးလိုက်ပါတယ်အင်္ဂါတွေအားလုံးအောင်မြင်မှုတွေပိုင်ဆိုင်ကြပါစေအခုတခါတော့ပေါ်တခုရောက်သားသမီးတွေလည်းဖြစ်ပါတယ်ဆရာဘုံပေါ်တခုရောက်သားသမီးတွေပါဆရာကိုမှတ်ပေးကြပါဦးရှင်းပေးကြပါဦးခင်ဗျာကျေးဇူးတင်ပါတယ်